ဒီဘာဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ဥက္ကဋ္ဌဒေါန်ဆန်းစုကြည်ဟာဒီကနေ့ဇွန်19ရက်မှာကြောက်တဲ့သူ့ရဲ့88နှစ်ပြည့်ဝင်းနေကိုနေပြည်တော်ချုပ်ထောင်တဲ့ကခန့်ငယ်လေးတစ်ခုထဲမှာထီးကျန်စွာဖျက်ဆီးနေရပါတယ်။ဆီယုဆူကမနှိမ့်မြှုပ်တဲ့ဒီမိုကရေစီလှုပ်ရှားမှုတွေကြောင့်ဒေါန်ဆန်းစုကြည်ဟာ1988ကစပြီးနေရင်အကျယ်ကျုပ်အကျဉ်းချင်းကြာခံခဲ့ရဘူးပါတယ်။ဒါပေမဲ့ဒီချိန်ဖမ်းဆီးခံရချိန်မှာသူ့ရဲ့ယာရုတာဝန်ကိုစားပြုမှုနဲ့အခြေအနေရဲ့ရဲတွေကရခင်ကားတက်အများကြီးပူပြီးကြီးလေပါတယ်။2015ရွေးကောက်ပွဲရလဒ်နဲ့တိုင်းပြည်ကိုအုပ်ချုပ်နေတဲ့ NLD အစိုးရအဖွဲ့မှသူကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နိုင်ငံခြားရေးဝန်ကြီးစတဲ့တာဝန်တွေယူထားတာပါ။ဒါပြင်စစ်တပ်ကတကြောပြန်အာဏာသိမ်းခဲ့တဲ့2021 February 1ရက်မှာတိုင်ပြည်3လလိုကပြုလုပ်တဲ့ရွေးကောက်ပွဲမှာလည်းလူဦးဆောင်တဲ့ NLD ကတခဲနဲ့ထပ်မံနိုင်ရခဲ့ပါတယ်။ဒါကြောင့်ဒီချိန်ဖမ်းဆီးခံရချိန်မှာသူကတိုင်ပြည်အာဏာကိုဆက်လက်စုပ်ကန်ခွင့်ရထားသူတူပါ။ဒါပေမဲ့လွတ်လပ်ရေးရပြီးနောက်တတိယမြောက်ဆေးရနာရှင်ဖြစ်လာတဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့သူ့ရှိကအာနာရှင်ဟောင်းတွေထက်ဒေါန်ဆန်းစုကြည်ကိုပိုကဲစွာဖိနစ်ခဲ့ပါတယ်။ဒါကြောင့်လည်းပဲသူမဟာနေပြည်တော်ချုပ်ထောင်နိုင်ငံတွေဂျားကိုရောက်နေရတာပါ။ဆချုပ်ပေပတ်လက်ထက်ကိုမကြည့်ဘူး။အဲ့လောက်ပဲရှိတယ်။၄000ကျကျပဲ၄000ကျကျအစော်ဦးကနေထွက်တဲ့ချိန်မှာအရှိတ်ဘက်ကထိုးနေဝင်တဲ့ချိန်မှာနောက်ဘက်ကထိုးတယ်။ဆိုတော့အဲ့လိုဖြစ်တယ်။ဖြစ်တော့သူကနော်မိုးရွာရင်လည်းသူတို့ရေသူတို့ရေရိုးတဲ့သဘောရှိတယ်ရေရိုးတဲ့ခါကျတော့အဲ့ထောင်ကအကောင်လေးတွေတခါလေးကျသူကပလတ်စတစ်တွေနဲ့သူကာပင်းပိတ်ပေးရတာရှိတယ်တခါကျအဲ့လိုပိတ်ပေးလိုက်တဲ့ခါကျတော့ဘာပြန်ဆိုးလာလဲဆိုတဲ့ခါကျတော့ဟိုတားပူပြီးတော့လှောင်တော့တခါကျတော့အင်မတန်ပူပဲပူတော့တခါနေမကောင်းဖြစ်လို့ဆရာဝန်တွေကပြောတယ် drone temperature က 37 38 လောက်ဖြစ်နေတဲ့အတွက်ဒီအသက်တွေရဲ့လူကြီးတက်တယ်မသင့်တော်ပါဘူးဒီခါကျတော့အဲ့ဒါကြောင့်ဥပမာအဲကွန်းတော့၎င်းနော်အေးစနီတစ်ခုခုတော့၎င်းလုပ်ပေးဖို့ဆိုပြီးတော့ပြောတယ်သူကတော့မလုပ်ပေးဘူးဒါပေမဲ့စိတ်သက်မှာကြောပြီးယုံကြည်ချက်ပြင်းထန်တဲ့သူမဟာစံကြံခံရင်ဆိုင်နေတယ်လို့သိရပါတယ်ဒီအကြောင်းကို2022အတွင်းနေပြည်တော်ချုပ်ထောင်တရားခွင်တွေမှာဒေါန်ဆန်းစုကြည်နဲ့၃ချိန်တွေ့ခွင့်ရခဲ့တဲ့လွတ်တော်အမတ်ဦးမောင်ဆွေကပြန်ပြောင်းပြောပြပါတယ်ဘိုး88လောက်တည်းကအင်မတန်ကိုဒီအစ်စ်အာနာရှင်တွေကိုတကယ်ကိုလူရုပ်မှားတယ်လူစုံလူညစ်တယ်ကိုတွန်းလှန်ခဲ့တဲ့အမေကဟိုဘယ်လိုပြောမလဲဆိုတဲ့ခါကျတော့တန်ဟိုကိုအမေမို့တန်ပြောမှာတော့ဟုတ်သက်ဖြစ်တယ်အင်မတန်တမာရီပြောရတယ်တမာရီပြောရတဲ့ခါကျတော့ဒီလောက်တက်တနာလေးဒီထောင်ထဲမှာဆိုသူအနေထိုင်ကြက်တဲ့ကိစ္စတွေကျမရဲ့ကိစ္စတွေသူဘယ်တော့မှမညှင်းဘူးဘယ်တော့မှထုံမပြောမျက်နှာစက်မှမပြတ်ဘူးအင်္ဂလန်မှာနေထိုင်သူဒေါန်ဆန်းစုကြည်ရဲ့တန်းငယ်ကိုထိန်လင်းကတော့မိခင်ဖြစ်သူကိုလွန်စွာစိတ်ပူနေပြီးရင်ဆိုင်ကြုံတွေ့နေရတဲ့အခြေအနေတွေကိုသိဖို့ကြိုးစားလို့မြအရာမတင်ဖြစ်နေတယ်လို့မြန်မာနှောင်းကိုစာနဲ့ဖြေချခဲ့ပါတယ်ကျွန်တော်မိဘဆက်ဖန်းကလေးကဆက်သွယ်လုပ်ခွင့်လုံးဝမရှိတယ်လို့သူမအခြေအနေနဲ့ဘယ်နေရာမှာထားတယ်ဆိုတာကိုလည်းမပြောပါဘူးပြည်ထောင်တန်ယုံကနေတဆင်လဲမေးပါတယ်နေရာမှာရှိတဲ့မြန်မာတန်ယုံကိုလည်းတိုက်ရိုက်မေးတယ်ဒါပေမဲ့အကြောင်းမပြောဘူးမေကိုဖဏတာဟာတရားမဝင်တယ်လို့စွပ်စွဲထားတဲ့ပြစ်မှုတွေကလည်းမှန်ကန်မှုမရှိပါဘူးတရားမျှတတဲ့တရားခွင်ရှစ်စင်းမှုကိုလည်းသူမမရရှိခဲ့တယ်လို့တရားရုံးကချမှတ်တဲ့ပြစ်ဒဏ်တွေကလည်းအချိန်ကစီးမြင့်နေတဲ့ညှို့ညွတ်မှုမရှိပါဘူးအခုချိန်တွေကမြန်မာနိုင်ငံမှာဖြစ်လျက်ရှိတဲ့တရားစီရင်ရေးပါပဲအသက်10နှစ်ကျော်အရွယ်တဲကသူ့ကိုအင်္ဂလန်မှာထားခဲ့ပြီးမြန်မာနိုင်ငံရဲ့လောကထဲခြေစုံပြစ်ဝင်သွားတဲ့မိခင်ဖြစ်သူဒေါန်ဆန်းစုကြည်ပေါ်ကိုထိန်လင်းကအလွန်ချစ်ခင်ပါတယ်အသက်46နှစ်ရှိပြီဖြစ်ပြီး1988နောက်ပိုင်းမိခင်နဲ့အချိန်နည်းငယ်မြားပဲခေတ္တခဏဆုံခွင့်ရပြီမဲ့ကိုထိန်လင်းကမြန်မာနိုင်ငံရေးကိုမျက်ချီမပြတ်စောင့်ကြည့်နေသူပါ။ကျွန်တော်မိနေနိုင်ငံရေးအကျဉ်းသားတွေကိုချွန်းချက်မရှိပြန်လွှတ်ပေးဖို့စစ်ပွဲတွေရပ်တန့်ပြီးညှိနှိုင်းဆွေးနွေးဖို့ဒီမိုကရေစီနည်းကြွရွေးချယ်တင်မြှောက်ထားတဲ့အစိုးရကိုအာဏာပြန်လွှဲပေးဖို့တောင်းဆိုချင်ပါတယ်။နိုင်ငံတည်ငြိမ်အေးချမ်းဖို့ဆိုရင်ကျွန်တော်အမေကိုပထမအဦးဆုံးလွှတ်ပေးမှာဖြစ်မယ်ဆိုတာစစ်တပ်ကသဘောပေါက်သင့်ပါတယ်။နောက်နေ့ဒီချိန်ရောက်ရင်အမေကိုပြောရှင်စရာမွေးနေ့လေးဖြစ်ပါစေလို့ဆုတောင်းပေးချင်တယ်ဒီလိုမျော်လင့်ချက်မျိုးကိုကျွန်တော်ထုတ်ပေါ်ပြသနေတာဒါပထမဦးဆုံးအကြိမ်မဟုတ်ပါဘူးခုချိန်မှာတော့ကျွန်တော်အတွေ့ကမင်းနဲ့တူရှိနေတယ်ဆိုတာအမေသိပါစေလို့ပဲမျော်လင့်နေရတာပါပဲဒေါန်ဆန်းစုကြည်ကလည်းတန်းငယ်ကိုအလွန်ချစ်မြတ်လို့ပါတယ်လွန်ခဲ့တဲ့ဆယ်နှစ်ဝန်းကျင်ကကိုထိန်လင်းမြန်မာပြည်လာပြီးတွေ့ချိန်မှာလက်ဆောင်ပေးခဲ့တဲ့တိုက်ချီလိုအမိရအိမ်မွေးခွေးကလေးကိုဆိုရင်ဒေါန်ဆန်းစုကြည်ကမိသားစုလိုသတ်မှတ်ကျဉ်းကျဉ်းနာနာဆောက်ရှောက်ပါတယ်ဘတ်တော်ကဟိုတိတဲ့အချိန်မှာသူ့ရဲ့မိသားစုကအဝေးမှာရောက်တဲ့ခါမှာဒီပေါ့နော်ဒီတိုက်ချီတွေကိုပဲတော့မိသားစုဖြစ်နေဒါတောင်းဝန်တွေကြီးပြီးတော့ပေါ့နော်အတူတူနေရတာပေါ့လေဆိုတော့အခုဟိုပေါ့နော်တခြားသူများကတော့တိကျင်မှတိမယ်ပေါ့လေဟိုနားလေကျင်မှနားလေမယ်အခုသူထောင်ထဲကိုရောက်တဲ့ခါကျတော့ဟိုထောင်ထဲရောက်ခင်တိတော့ဒါတိုက်ချီတွေနဲ့အတူတူနေတယ်ပေါ့လေ
ထောင်ထဲကိုသွားရမယ်ဆိုတဲ့ခါကျတော့သူတိုက်ကြီးတို့သူခေါ်ရတော့အဲ့ဒါကတော့တော်တော်လေးကိုကျွန်တော်တို့စိတ်မကောင်းဘူးနော်စိတ်မကောင်းဘူးဆိုတော့သူနဲ့တိုက်ကြီးတို့ဆိုတကယ့်မိသားစုတွေလို့နေကြတာနော်မိသားစုတွေနေကြတာဆိုတော့အဲ့တော့တိုက်ကြီးတို့ကိုသူခွဲခွာပြီးထားခဲ့ရတယ်ဆိုတာဘယ်လောက်သူခံစားရမလဲပေါ့နော်ဘယ်လောက်သူအတွက်ကြေကွဲမလဲဆိုတာကျွန်တော်တို့နားလည်တယ်ဦးမိုးစောဦးက2012ခုနှစ်ကစလို့ NLD ဥက္ကဋ္ဌရုံးအကြီးအကဲဒေါကင်ဂျီဖောင်ဒေးရှင်းအမှုဆောင်ညွှန်ကြားမှုညီညာရေးကော်မရှင်စတဲ့တာဝန်တွေယူခဲ့ပြီးဒေါဆန်းစုကြည်နဲ့နီနီတက်ကအလုပ်လုပ်ခဲ့တယ်နော်ဒေါဆန်းစုကြည်ကအများရဲ့ထင်လွဲမှုကိုဥပဒေပြပြီးတိုင်းပြည်မနာမယ်နီးနဲ့နှစ်ပေါင်း30ကျော်ကြိုးစားခဲ့ပေမဲ့စိုးစုရဲ့အာဏာလောဘအတော်မတက်နိုင်တာကြောင့်အခက်တွေ့ခဲ့ရတယ်လို့ဦးမိုးစောကဆိုတယ်2021တကြော့ပြန်အာဏာမသိမ်းမီစစ်တပ်ရဲ့စိန်ခေါ်မှုကပြည်သူတွေမဲပေးခဲ့တဲ့ရွေးကောက်ပွဲရလဒ်ကိုအပြောင်းလဲလုပ်ဖို့ဖြစ်တာကြောင့်ဒေါန်ဆန်းစုကြည်ကမလိုက်လျောနိုင်ခဲ့တယ်လို့စစ်တပ်ရဲ့လက်နက်နဲ့ဗိုလ်ချုပ်မှုတွေကိုမတက်တာတဲ့အဆုံးရရနီးနေအန်တုနေကြတဲ့ပြည်သူလှုပ်ရှားမှုတွေအပေါ်မှာလည်းနားလည်နိုင်လိမ့်မယ်လို့ယုံကြည်ကြောင်းဦးမိုးစောကဆက်ပြောပါတယ်။သူကလက်ရှိမှာစစ်ကောင်စီကိုအန်တုနေတဲ့အမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဒုတိယဝန်ကြီးတာဝန်ထမ်းဆောင်နေသူပါ။အတက်နိုင်ဆုံးတော့ကျွန်တော်တို့ကတိုက်ပြည်ကိုမထီအောင်ဒါအန်တီနေတယ်ပေါ့နော်တိုက်ပြည်ကိုမထီအောင်ပြည်သူလူထုမနစ်နာအောင်စ조사ခဲ့တော့ညလဲဒီလမ်းတွေအကုန်လုံးပိတ်ပစ်ပြီးတော့ကျွန်တော်တို့ဂျန်နက်ဘယ်လမ်းကိုမှမပေးဘဲနဲ့ဒီလမ်းကိုပဲရှောက်ခိုင်းတာဖြစ်တဲ့တကြောင်ကျွန်တော်အားလုံးပေါ့ဒီတိုက်ပြည်ဒီလမ်းပေါ်ကိုရောက်လာခဲ့တယ်ပေါ့နော်အဲ့တော့သူ့အနေနဲ့လည်းဒါတော့ကောင်းကောင်းသူနားလည်မယ်လို့တော့ကျွန်တော်ယုံကြည်ပါတယ်ဒါအပြင်နိုင်ငံရေးအာဃာတတွေမလုံမုံသားမှုတွေထားပြီးဒေါ်ဆန်းစုကြည်ကိုအာဂတိလိုက်စားမှုလို့ပုံမှန်ကြီးတွေတက်ခါအမှုစဉ်ထောင်ဒဏ်နှစ်ရှည်ချထားတဲ့စစ်တပ်ရဲ့လုပ်ရက်ကလည်းကြီးစရာကောင်းတယ်လို့ဦးမိုးစောကပြောပြပါတယ်။ကျောင်းကတော့ဒေါ်ဆန်းစုကြည်ဟာငွေကြေးအိုးအိမ်ပစ္စည်းစတဲ့ပိုင်ဆိုင်မှုအားလုံးကိုဒေါ်ကင်ချီဖောင်ဒေးရှင်းတန်လှူဒါန်းထားပြီးဖြစ်လို့သူမှမှပုံကိုယ်ကြီးပိုင်ဆိုင်မှုဘာမှမရှိတော့ဘူးလို့ဆိုပါတယ်။ဒေါ်ဆန်းစုကြည်ကနိုင်ငံရေးမှာစက်မပါတော့ပဲသူ့ရဲ့နောက်ဆုံးအချိန်တွေကိုဘလို့ကုံဆုံးဖို့ပြင်ဆင်ထားတယ်ဆိုတာကိုဦးမိုးစောဦးကသိထားပါတယ်။ဒါကြောင့်လဲသူမှကြုံတွေ့နေရတဲ့လက်ရှိအခြေအနေတွေပေါ်ဦးမိုးစောဦးကလွန်စွာစိတ်မကောင်းဖြစ်နေပါတယ်။ဘဝရဲ့နောက်ဆုံးအချိန်တွေပြင်ဆင်တဲ့အခါမှာလဲသူတယောက်တည်းတွေ့တယ်မကောင်။ဟိုတိုက်ချီလို့တွေ့ပါသူပြင်ဆင်တာပေါ့နော်။အဲသူနောက်ဆုံးစံတာကဘာလဲဆိုလို့ရှိရင်အဲသူစာရေးခြင်းနဲ့အဲနောက်တစ်ခါသူခြံပေါ့လေဒီကျွန်တော်တို့လောင်းတော့ project မှာဆိုလို့ရှိရင်ဒါစိုက်ကလိုရဲ့ပတ်သက်တဲ့တင်အပ်ပြမှာဖြစ်တဲ့ကြောင့်အဲ့ဒီပါလေသူကစိုက်တာပြောတာပေါ့နော်နောက်တစ်ခါဒီဟိုစိုက်ကြိုးနဲ့ပတ်သက်ပြီးတော့ပညာပေးတာအစားရှိပြီးဒါလေးတွေပဲသူလုပ်သွားမယ်ဆိုပြီးအဆုံးဖြတ်ထားတာပေါ့အဲ့တော့ဒီဘက်နောက်ပိုင်းဆိုလို့ရှိရင်သူကနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဒါကျွန်တော်သိသလောက်ဆိုရင်တော့ဟိုကြီးကြီးမားတောင်းလို့သူမယူတော့ဘူးယူတော့ပေါ့လေကြီးကြီးမားတောင်းပြီးတော့ဒါပေမဲ့သူဆက်ပြီးတော့နိုင်ငံရေးမှာရှိဖို့တော့လိုတယ်ဆိုတော့သူလက်ခံတယ်အဲ့ဒါပဲလို့လေသူပေါ့နော်အမြဲတမ်းတောင်းကြည့်တယ်အမြဲတမ်းလုပ်ပြတာမျိုးတောင်းမမီတော့ပဲနဲ့ပေါ့နော်ဟိုတစ်ဖက်ကကျတော့လေသူ့ရဲ့နောက်ဆုံးအချိန်တွေကိုပြင်ဆင်ဖို့လည်းဆောင်ရွက်သွားမယ်ဆိုတာလေးသိရတယ်ပေါ့လေနေပြီးတော့ချုပ်ထောင်ထဲကဒေါန်ဆန်းစုကြည်ဘလို့အခြေအနေရှိတယ်ဆိုတာကိုတော့ဘသူမှမသိနိုင်ပေမဲ့တဲတဲလို့ထောက်ခံတဲ့လူလူကတော့သူ့ကိုမမေ့ကြသေးပါဘူးသူတို့ရဲ့အသက်အိုးအိမ်စီးစင်ကိုချင်းချောက်နေတဲ့အာနာသိန်းစစ်တပ်ကိုအန်တုလို့ဒီကနေ့ဇွန်19ရက်မှာကြောက်တဲ့ဒေါ်ဆန်းစုကြည်အသက်88နှစ်ပြည့်မွေးနေ့ထိမ့်မှတ်လှူရှားမှုတွေကိုလူတို့ကပုံစံအမျိုးမျိုးနဲ့ပြုလုပ်နေကြပါတယ်။ဒေါ်ဆန်းစုကြည်မွေးနေ့လှူရှားမှုတွေမှာရေပန်းအစားဆုံးသချင်းပုတ်ရှိပါတယ်။နမေကျော်ခွန်အားပြည့်မိငယ်သချင်းပါ။အဲ့ဒီသချင်းတွေကအရှုံးဝန်းပေးနဲ့မိငယ်ရေးဆိုတဲ့စာသားကိုယူပြီးလူတို့ကလှူရှားမှုတွေလုပ်နေပါတယ်။ဒီသချင်းကိုဒေါ်ဆန်းစုကြည်ကိုယ်တိုင်ကြိုက်နှစ်သက်ပြီးမကြာခဏအတည်ဆိုလေးရှိပါတယ်ခင်ဗျာ။내위냐에구차예나야니가렌데디고야메용지제베조라다마세마아오니묘묘나이